Okay, so okay. Anong tali ka ba? So, dyan, idakha ka ro, Kali Linux ko, general Java, shura bole ba? Kali.org so pina general run lo shi ye. De Kali ye format page ko run la play ba ye. Yan on ma de boss nga ne de get Kali so raကောင်ကိုကျွန်တော်တို့နှိုက်လိုက်ရင်ဒီမှာပေါ်လာပါလိမ့်မယ်။ So ဒီထဲမှာအများကြီးရှိပါနော်။အများကြီး like ကြည့်ကြရမလို့ဒီမှာကျွန်တော်တို့လိုအပ်တဲ့နေရာကိုပဲလောက်ရှုံးမယ်ဆိုအများကြီး browser video လေးတွေလာနေမယ်ဆိုဒီမှာ MacBook သုံးတဲ့ user တွေရှိကြရဆိုလို့ရှိရင်ဒီမှာ MacBook တွေသုံးရတဲ့ဟာပါတယ်ဒီမှာလေ Apple Silicon ဒီမှာ Apple သမားတွေပဲရှိပါနဲ့ညတယ်ဒီမှာဆို Kali property ဒါတော့ Kali မှာရှိတဲ့ဟာပေါ့ဆိုကျွန်တော်တို့အဓိကအခက်ခံ front door download လုပ်ဖို့ဆိုရင်ဒါလည်းဆိုရင်ဒီမှာဒီကောင်ကိုပဲ recommended လုပ်ထားတဲ့ကောင်ကိုပဲကျွန်တော်တို့က download လုပ်အောင်ပဲအများကြီးထွေထူးဒီကောင်ဒီဟိုကောင်ဒီလောက်ရမလားဒါလောက်ရဖို့လည်းမလိုအပ်ပါဒီမှာနောက်တစ်ခုက everything ကို download မလုပ်ပါဘူးဒါပဲလို့လဲဆို file site တော့ create နောက်တစ်ခုကဒီမှာ Shin Front တော့ create install လုပ်တာစလေးလာတဲ့ screen မှာဆိုရင်ကျွန်တော်တို့ဒီကောင်ကို download လုပ်လိုက်ကြရပြီဆိုရင်နောက်တစ်ခုရှိရင်ဒီ torrent ကနေပြီးတော့ download လုပ်တဲ့ဟာပိုကောက်ရလို့ဒီမြန်မာနိုင်ငံကဒီ security researcher ဒီ browser ဒီကျွန်တော်တွေ့ဖို့ပေါ့နော်ဒီခါမှာဒီ download ဒီ download လုပ်ရတဲ့ဟာကတော့ torrent ကနေစပဲ download လုပ်လဲဆို YouTube မှာထားခဲ့ရဖို့ကျွန်တော်တိုက်တွန်းနောက်တော့ကတော့ကိုယ့်အကိုစူးစမ်းလို့ရှိဖို့လို့ပေါ့နော်ဒါလို့ဆိုရင်ကျွန်တော်ကတော့ဒီမှာပြမယ်ကျွန်တော်တို့ဒီမှာ download လုပ်လိုက်တယ်ဒီကနေ download လုပ်လိုက်ပြီပေါ့ဆိုခဲ့မှာဆိုတော့ okay save ကျွန်တော်နှိုက်လိုက်တယ်ပြီးရင်ကျွန်တော် installation လုပ်တဲ့ process ကိုကျွန်တော်ပြပါမယ်ဆိုရင်ဟိုတချို့နေရာတွေမှာ RAM ပဲ server install လုပ်ရတဲ့ဟာတွေအခက်အခဲရှိတဲ့ဟာတွေမှာဆိုလို့ရှိရင်လည်းတော့ RAM ပဲ server install လုပ်ကလည်း video file တွေရှိပါတယ်။အဲ source တွေကိုလည်းကျွန်တော်ထားပြီးနဲ့ပို့ထားပြီးပါကျွန်တော်ကတော့ဒီမှာ run ဖြတ်လိုက်တယ်ဒါလို့ဆိုရင်မလိုအပ်တဲ့ storage ကိုမလိုအပ်မသုံးချောင်းလို့ပေါ့နော်ဆိုရင်မှတ်ထားဖို့ဆိုတာဒီထင်းကနေ torrent ကနေ download လုပ်တဲ့ဟာကတော့ပိုကောက်တယ်လို့ပြောရတယ်ပေါ့နော်ရှောင်းရကျွန်တော်လည်းမသိဘူးကျွန်တော်ကတော့ဒီမှာဒီဖက်နိုင်ငံမှာ Friday အတွက်နဲ့ပေါ်လို့ sound play ပေါ့ဒီက download လုပ်တာမြန်မာနိုင်ငံမှာတော့ဒီကောက်နောက်တစ်ခုကဒီ Kali ကိုမြန်မာနိုင်ငံမှာပိတ်ထားတဲ့ Friday အတွက်နဲ့တကယ်လို့ဟိုတခါ internet ISP တစ်ခုခုကိုသုံးနေရင်ဆိုလို့ရှိရင် VPN လို့ဖို့ထောက်ပါတယ်